မန္လိတိုင်းဒေသကြီးတပိတ်ချင်းမြို့နယ်ကြာညက်တိုက်နယ်ခရမ်းဆက်ကုန်းရွာကြောက်ရှမ်းတောစကမ်းမှာဒီဇမဘာ25ရက်နေ့ကပဲစင်ကုန်ဆိုင်ခင်းထဲကိုဝင်စားတဲ့ ნ ွားကိုအခင်းပိုင်ရှင်ဖြစ်သူကဓာတ်နဲ့ပစ်ပြီးတော့မောင်းထုတ်ခဲ့ရမှာ ნ ွားပိုင်ရှင်အနေနဲ့စကားများရန်ဖြစ်နေတဲ့လက်လို့တနတ်နဲ့ပြစ်တတ်ခံရရပါတယ်ဖြစ်စဉ်မှာ ნ ွားသုံးကောင်ဓာတ်တန်းရယာက ნ ွားတစ်ကောင်ပျောက်ဆုံးနေတဲ့အတွက်ကြောင့် ნ ွားပိုင်ရှင်တွေကသူဆက်ကြရအတိုင်းလိုက်ခဲ့ရင်းနဲ့ ပေ့စင်းကိုစိုက်ခင်းပိုင်ရှင်စီကိုရရှိကစကားအခြေတင်များပြီးတော့ရံပြစ်ခဲ့ကြတာပါအဲ့လိုစကားများရကနေစိုက်ခင်းပိုင်ရှင်ကုမိုးသူကတုံးထဲရိုက်တဲ့အတွက်ကြောင့်နွားရှင်တွေဖြစ်တဲ့နန်လင်းအောင်နဲ့အောင်မိုးဦးတို့ကလက်လုသနတ်နဲ့ပြန်လဲပြောပြစ်ခတ်တဲ့အပြင်ဓာတ်နေပါခုတ်ခဲ့တဲ့အတွက်ကုမိုးသူတေသုံးခဲ့ရတယ်လို့ရဲတပ်ဖွဲ့တာဝန်ရှိသူတွေကဆိုပါတယ်ပြစ်မှုကျွန်းလုံးသူ၄ဦးရှိပြီးတော့လက်လုသနတ်နှစ်လတ် ဒါတခြားောင်းတဲ့တရားခဏ်းနှစ်အုပ်ကိုဒီဇင်ဘာလ26ရက်နေ့မနက်တနားီအချိန်လောက်မှာဖန်းစီမိခဲ့တယ်လို့ပြောပါရဲ။တို့နဲ့အတူပြမှုကျွလွန်ရာမှာပါဝင်ခဲ့တဲ့သူနှစ်အုပ်ကတော့ထွက်ပြေးတင်းဆောင်နေပြီးတော့ဒီဇင်ဘာလ28ရက်နေ့ညအထိဖမ်းမမိသေးပါဘူး။ဖမ်းမိသူနန်းလင်းအောင်နဲ့အောင်မိုးဦးတို့ကတော့ပုံမှ3နှစ်134ဆက္ကူစာလုံးနဲ့အမှုဖွင့်လိုက်ပြီးတော့ကျန်တဲ့နှစ်အုပ်ကိုလည်းပုံမှ300နှစ်134ရုံးနဲ့အမှုဖွင့်လှစ်ထားတယ်လို့ကြားညက်ရေးကင်းကနေသိရပါရစေ။